တရင်ပသက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဆက်သတင်း channel မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ကန်အပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ပုံနှချုံခမရ950တက်သိန်းတိုက်ပွဲမှာဗျူဟာမှုဗိုလ်မှူးကြီးမျိုးမင်းမင်းကိုတရင်မှုဒုတိယဗိုလ်မှူးကြီးဖြိုးသူအောင်နဲ့ဗိုလ်မှူးစောထွေးပါဝင်စစ်သားအများပြတင်ဆောင်ခဲ့ကအလင်းဝင်းသူနဲ့စစ်တုံးမန်းများကိုဖမ်းဆီးရမိခဲ့တဲ့ပြင်စစ်ကိုစစ်သည်မော၃စီးကိုလည်းထိနာအောင်တိုက်နိုင်ခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်ရခိုင်ပြည်နယ်ပုံနှချုံမြို့ခြေဆိုင်ခမရ950စကန်သိန်းတိုက်ပွဲမှာဗျူဟာမှုဗိုလ်မှူးကြီးမျိုးမင်းမင်းကိုခလာရ208တရဲမှုဒုတိယဗိုလ်မှူးကြီးဖြိုးသူအောင်နဲ့ဗိုလ်မှူးစောထွေးပါဝင်စစ်သားအများပြတင်ဆောင်ခဲ့တယ်လို့ရခိုင်တပ်တော် AA ကတရားဝင်သတင်းထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ21ရက်နေ့မှာပုံနှချုံမြို့ခြေဆိုင်ခမရ950တရဲကို AA ကစတင်တိုက်ခိုက်ခဲ့ပြီးတော့မတ်လ4ရက်နေ့မှာပြီးသက်သိမ်းပိုင်နိုင်ခဲ့ကြောင်းစစ်တပ်ကကြီးရည်လေပူပေါင်းခူးကန်ကာကွယ်နေတဲ့ကြားကရပ်ပေါင်း73ရဲ့ကြာမြင့်တီထီအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးမှာခမရ950ကိုပြီးသက်သိမ်းပိုင်ရယူနိုင်ခဲ့ခြင်းဖြစ်ကြောင်းပုံနှချုံမျိုးမှရဲစခန်းကိုတော့ဖေဖော်ဝါရီလ22ရက်နေ့ကတည်းကရခိုင်တပ်တော် AA ကတင်ပိုက်ထားပြီးဖြစ်တယ်လို့သိရပါတယ်အဆိုပါစခန်းတင်တိုက်ပွဲများတွင်ခမရ950တရင်မှဗျူဟာမှုဗိုလ်မှူးကြီးမျိုးမင်းကိုကို DSA အပတ်စဉ်42ခလာရ208တရင်မှဒုတိယဗိုလ်မှူးကြီးဖြိုးသူအောင်ခမရ950မှဗိုလ်မှူးစောထွေးပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်မျိုးများစွာကိုအသေးဖမ်းဆီးရမိခဲ့ကြောင်းတိုက်ပွဲတွင်ရခိုင်တပ်တော်ကလက်ရဖမ်းဆီးရမိခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့လည်းရှိခဲ့ကြောင်းခမရ950တရင်ကလက်နက်ခဲရဲများစေတုံးဆောင်ပစ္စည်းအများအများကိုတင်ဆက်ရမိခဲ့ကြောင်းတခြားတစ်ဖက်မှာလည်းလက်နက်ချညှန်းခံတဲ့သူများစောစည်းစွာလမ်းပြူထောင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့မိသားစုဝင်တွေကိုအေအေကအသက်ချမ်းသာပေးပြီးကောင်းမွန်စွာပြုစုစောင့်ရှောက်ပေးထားတယ်လို့သိရှိရပါတယ်။ဒါ့အပြင်မတ်လ3ရက်နေ့မနက်၈နာရီခန့်အချိန်မှာပုံနှချုံခမရ950ကိုစစ်ကူပေးဖို့လာခဲ့တဲ့စစ်ကောင်စီရဲ့စစ်သင်္ဘော2စီးကိုလည်းရခိုင်တပ်တော်အထူးတပ်ခိုက်ရေးတပ်ဖွဲ့ဝင်များကဟန်တာတိုက်ခိုက်နိုင်ခဲ့တဲ့ပြင်အဆိုပါစစ်သင်္ဘော2စီးကိုကယ်တင်ဖို့လာခဲ့တဲ့နောက်ထပ်စစ်သင်္ဘော2စီးကိုလည်းရှေ့ဆက်မတိုးနိုင်အောင်အကောင်းဆုံးဟန်တာတိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါစစ်ကူစစ်သင်္ဘော3စီးစလုံးကိုရေထဲနှင်းမြုပ်အောင်မတိုက်ခိုက်နိုင်ပေမဲ့စစ်သင်္ဘောပေါ်မှာပါလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုထိနာအောင်တိုက်ခိုက်နိုင်ခဲ့ကြောင်းအဲလိုတိုက်ခိုက်မှုတွေမှာစစ်ကောင်စီဘက်ကလေကြောင်းပါဝင်စစ်တွေနဲ့ဗူဒီတောက်မျိုးမှရှိတဲ့၎င်းတို့ရဲ့စခန်းများကနေလက်နက်ကြီးများနဲ့မိမိတို့ကိုအပြင်းထန်တိုက်ခိုက်မှုပြုလုပ်ခဲ့တော့လေရခိုင်တပ်တော်ရဲ့နောက်ထပ်ရေကြောင်းတိုက်ပွဲအောင်ပွဲတစ်ခုအဖြစ်ထပ်မံမှတ်တမ်းတင်နိုင်ခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့အန်ယူဂျီဆိုရကာကွယ်ရေးဝန်ကြီးဌာနကအညာဒေသခြေပြု BLDF တပ်ဖွဲ့ကိုတော်လှန်ရေးအင်အားစုဖြင့်တိမတ်ပြုပြီးတော့စစ်ရေးလှုပ်ရှားမှုများကိုပူးပေါင်းဆောင်ရွက်သွားမယ်ဆိုတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်အမျိုးသားညွညွရေးဆိုရကာကွယ်ရေးဝန်ကြီးဌာနကအညာဒေသခြေပြု BLDF တပ်ဖွဲ့ကိုတော်လှန်ရေးအင်အားစုဖြင့်တိမတ်ပြုပြီးစစ်ရေးလှုပ်ရှားမှုများပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့ NUG ဆိုရကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။မိုင်ဆလ3ရက်နေ့ကအမျိုးသားညွညွရေးဆိုရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ဦးဆောင်တဲ့ကာကွယ်ရေးဝန်ကြီးဌာနတာဝန်ရှိသူများနဲ့ဗမာလွတ်မြောက်ရေးဒီမိုကရက်တစ်တပ်ဦး BLDF တာဝန်ရှိသူများလွတ်မြောက်နေပြီတနေရာမှာတွေ့ဆုံခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီဆုံးနှုတ်ပွဲမှာဗမာလွတ်မြောက်ရေးဒီမိုကရက်တစ်တပ်ဦး BLDF Federal Democracy Branching FDC ရောက်အမျိုးသားညွညွရေးဆိုရ NUG ကိုလက်ရှိဂျာကာလာတော်လှန်ရေးဆိုရဖြင့်အလေးအနက်အတိမတ်ပြုလက်ခံထားတဲ့မူဝါဒရှိတဲ့လျောက်အမျိုးသားညွညွရေးဆိုရရဲ့ရန်ရည်များဖြစ်ကြတဲ့ပြည်သူ့အုပ်ချုပ်ရေးဖွဲ့ပါဖောက်ပြည်သူ့ကာကွယ်ရေးဖွဲ့ပါကဖနဲ့ပြည်သူ့လုံခြုံရေးဖွဲ့ပါလာဖားတို့ကိုလက်ခံအတိမတ်ပြုပြီးတော့တော်လှန်ဆိုင်ရာကိစ္စရပ်တွေမှာပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့သိရှိရပါတယ်။ဒါ့အပြင်အမျိုးသားညွညွရေးဆိုရကချမှတ်ထားတဲ့စစ်တီတော်ကျင်းဝင်များဖြစ်တဲ့ကုတ်တော်ခွန်းထန့်ကိုတင်းကျပ်စွာလိုင်းနာသွားမှာဖြစ်ပြီးတော့ရတသားဆိုရရဲ့ဩဇာကိုအပြည့်အဝခံယူဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ BLDF နေနဲ့တော်လှန်ရေးအောင်မြင်စေဖို့အတွက်အမျိုးသားညွညွရေးဆိုရကာကွယ်ဝင်ကြီးဌာန MOD ရဲ့အမိန်ပေးကိုကဲမှုစနစ်ဖြစ်တဲ့ချင်းော့ command အောက်မှာလိုင်းနာဆောင်ရွက်သွားမှာဖြစ်တဲ့ပြင်တကူတဲသောမဟာဗျူဟာတကူတဲသောကိုကဲမှု One Strategy One Command အောက်မှာ BBL ရဲ့စီရေးဆိုင်ရာလှုပ်ရှားမှုတွေကိုကာကွယ်ဝင်ကြီးဌာန MOD ရဲ့တစ်စုံလုံးဆိုင်ရာစီရေးစီမံချက်များနဲ့အညီဟန်ချန်းညီလိုက်ပါဆောင်ရွက်သွားမှာဖြစ်တယ်လို့အတည်ပြုထားပါတယ်။အမျိုးသားညွညွရေးဆိုရကာကွယ်ဝင်ကြီးဌာနအနေနဲ့ဗမာလွတ်မြောက်ရေးဒီမိုကရက်တစ်တပ်ဦး BLDF တော်လှန်ရေးအင်အားစုတစ်ခုဖြင့်လက်ခံအသိမှတ်ပြုပြီးလိုအပ်တဲ့ထောက်ပံ့ကူညီမှုနဲ့ညှိနှိုင်းကိုယ်ကဲမှုတွေဆောင်ရွက်သွားမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ကောလင်တစ်ပူလာဖျားစခန်းကုန်းကိုစစ်ကူလာတဲ့စစ်တပ်ကိုတိုက်ခိုက်မှုမှာစစ်သားအလောင်း၃လောင်းနဲ့လက်နက်ခဲယံတချို့တင်ဆက်ရရှိတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။စကိုင်းတိုင်းကောလင်မြို့နယ်ကြောက်တန်းလမ်းစုံမှာရှိတဲ့တစ်ပူလာဖျားကုန်းစစ်တပ်ကိုစစ်ကူပေးဖို့ရောက်လာတဲ့ဂျမက်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရမှာစစ်သားအလောင်း၃လောင်းနဲ့လက်နက်ခဲယံတချို့တင်ဆက်ရရှိခဲ့တယ်လို့ကောလင်ခရိုင်အမှတ်တတရင်ကပြောဆိုထုတ်ပြန်ပါတယ်မတ်လ၂ရက်နေ့မှာကောလင်းမြို့နယ်ကြောက်တန်းလမ်းစုံမှာရှိတဲ့တပူလဖေရကုန်းကနေခန်းသားရွာကိုအင်အား120ခန်းနဲ့စစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်တပ်ကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ရမှာမတ်လ၄ရက်နေ့ထိ၃ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သားလောင်း၃လောင်း MA3 တနက်တလက်ကင်းထောက်ဒရုန်းတစ်စီးငချင်းမီပြောင်းတစ်ခုနဲ့ခရရန်တချို့ကြံရစ်ခဲ့ပြီးတော့ကြောက်တန်းရွာကိုပြန်ဆုတ်သွားတယ်လို့သိရပါတယ်အဆိုပါတိုက်ခိုက်မှုကိုကောလင်းခရိုင်အမှတ်တတရင်အမှတ်၄တရင်
ကောလင်းခရိုင်ပတ်ကပားနယ်ဒေါ်လန်ဤပူပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းအကြမ်းမဆက်တဲ့စစ်ကြောင်းဟာအနီးကပ်အနေထားမှာရှိနေပြီးအချိန်မရွေးတိုက်ပွဲဖြစ်ပွားလာနိုင်တဲ့အခြေအနေရှိကြောင်းသိရပါတယ်အဲ့လိုတိုက်ခိုက်မှုတွင်ဂျမက်စစ်တပ်က၄ကြောင်းတိုက်ခိုက်မှု၂ကြိမ်ဘုံသီး၆လုံးနဲ့ဆက်လက်ပစ်ခတ်မှုတို့ကိုပြုလုပ်ခဲ့ရမှာအားထက်ကကျောင်းဆောင်ကြီး၂ဆောင်ပါဝင်ပြည်သူ့နေအိမ်အများပြားပျက်စီးခဲ့ရကြောင်းသိရပါတယ်တယ်လဖုကနေရှုံးပြီးစုပ်သွားတဲ့စစ်ခွေးတွေကကြောက်တန်းတို့ဘားတို့ခန္ဓာရွာတို့ဘက်ကိုစုပ်သွားတာပါသူတို့ရှုံးတော့သူတို့ဝင်တဲ့ရွာတွေကိုမီးရှို့ခဲ့ပါတယ်အထိနာပြီးစုပ်ကြတာပါအခုတီထားရတာကငါးကြီးအိုင်ရွာဘက်မှာပဲတီထားရပါသေးတယ်ငါးကြီးအိုင်ရွာကို၂ကြိမ်မြောက်မီးထက်ရှို့နေပါတယ်ဒီနေ့လည်းထက်ရှို့ပါတယ်ငါကြီးအိုင်ရွာဆိုရင်စစ်ကူတက်တုံးကတခါရှို့ပါတယ်အခုပြန်ဆုပ်တော့လဲတခါရှို့ပါတယ်ခန္ဓာရွာနဲ့ကြောက်တန်းရွာကိုလည်းမီးရှို့ပါတယ်နေလုံးကြီးဘလောက်ကုန်ပြီလဲတော့မသိရသေးဘူးလို့ကောလင်းတော်လန်ရဲ့သတင်းရှင်းပြကရန်ကုန်ခေတ်မီဒီယာကိုပြောခဲ့ပါတယ်ဆက်လက်ပြီးတော့ရတော်မျိုးနဲ့ဝါဒန်ကျွာမှာစစ်ကားနှစ်စီးကိုမိုင်းဆွဲတိုက်ခိုက်မှုမှာစစ်ကားတစ်စီးပျက်စီးသွားတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်စကိုင်းတိုင်းရတော်မျိုးနဲ့ဝါဒန်ကျွာအနီးမှာအကြမ်းမဲ့စစ်ကားနှစ်စီးကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရအကြမ်းမဲ့စစ်တပ်ရဲ့တံပြားကကားတစ်စီးပျက်စီးသွားခဲ့တယ်လို့ Danger 4 LBDF တပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်မီဒီယာကိုပြောခဲ့ပါတယ်မတ်လ၄ရက်နေ့မနက် 9:16 မိနစ်ခန့်ကမုံရွာမျိုးဘက်ကစစ်ကူကားနှစ်စီးရတော်မျိုးဘက်မှစစ်ကူကားနှစ်စီးထွက်လာပြီးတော့မုံရွာရတော်လမ်းမပေါ်ရှိထူးရရတဲ့အကြောင်းနီး၌ပြောင်းလဲပြုလုပ်ခါရတော်မျိုးဘက်ကိုပြန်ထွက်လာတဲ့တံပြားကကားနှစ်စီးကိုဝါဒန်ကျေးဝါစာတင်ကြောင်းနီးကစာပြီးတော့မကြီးသုံးပင်ကျေးဝါတီပရိတာပွင့်၃နေရာမိုင်းပွင့်၅နေရာတို့မှဖောက်ခွဲတိုက်ခိုက်ခဲ့တဲ့ပြင်လက်နက်ကြီးလက်နက်ငယ်များနဲ့ဂိုင်း60ကွာကနေနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့ရမှာကားတစ်စီးပျက်စီးပြီးကားပေါ်ပါကျန်းပတ်စစ်ကောင်စီတပ်သားများထိခိုက်ဒဆုံးမှုရှိနိုင်တယ်လို့သိရပါတယ်အဆိုပါတိုက်ခိုက်ခံရမှုကြောင့်ကားပေါ်လိုက်ပါလာတဲ့ကျန်းပတ်တပ်သားများကလက်နက်ကြီးလက်နက်ငယ်များနဲ့ရန်တမ်းပစ်ခတ်ခြင်းပြည်သူကား၃စီးကိုချောဆွဲပြီးတစားကန်ခေါ်ဆောင်သွားခြင်းများပြုလုပ်ခဲ့တဲ့ပြင်9000လေတင်ကားတပ်မှတင်ကားတစ်စီးရောက်ရှိလာပြီးပျက်စီးသွားတဲ့တံပြားကားကိုဇွဲယူကာအရဲတော်စကားတာ၁၀တက်ထဲသို့ဝင်ရောက်သွားတယ်လို့သိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကို Danger 4 LBDF အရဲတော် Rocket LBDF မုံရွာခရိုင်တရင်၂၁မုံရွာခရိုင်တရင်၂၄မုံရွာခရိုင်တရင်၂၇ချက်တင်တဲ့တပ်ဖွဲ့နဲ့ရဲတော်ပကပတိုင်းနယ်၁၁တို့ပူးပေါင်းကလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးထမှန်တင်ဆက်ပေးခြင်းတဲ့တရင်ကတော့ရေတားရှိကိုတော်လန်ရေးတံများမရောက်လာစေရန်မြေကူးတရားများကိုစစ်ကောင်စီဖျက်ဆီးတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်။ရည်တရှိမျိုးပေါ်တို့တော်လန်ရေးတပ်ဖွဲ့များဝင်ရောက်တိုက်ခိုက်မယ်ဆိုတဲ့သတင်းများထွက်ပေါ်ပြီးတဲ့နောက်စစ်တောင်းမြေရှေ့ဘက်ခြံရွာတွေကိုဆက်သွယ်ထားတဲ့တစ်သားတရား၂စီကိုပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းမှာစစ်ကောင်စီကဖျက်ဆီးပစ်လိုက်ပါတယ်။လက်ရှိမှာဒေသခံများတို့ကစစ်တောင်းမြေကိုဖျက်တမ်းဖို့တာကရတရားတစ်စင်းသာရှိတော့ကြောင်းအဲ့ဒီတရားမှာစစ်တပ်ကလုံခြုံရေးတင်းကျပ်စွာချထားပြီးတော့စစ်ဆေးမှုများပြုလုပ်ပြီးမှဖျက်တမ်းခွင့်ပြုကြောင်းလည်းဒေသခံတွေကဆိုပါတယ်။စစ်တပ်ဟာစစ်တောင်းမြေရှေ့ဘက်ခြံကျေးရွာများသို့စံစီစားစားနပ်ရိက္ခာတွေကိုကန့်တက်နဲ့သာတည်ယူခွင့်ပြုပြီးတော့ဈေးရောင်းချသူများကိုလည်းတတ်မှတ်နှုံထက်ပိုးတယ်လို့ပါကငွေချင်းများတောင်းခံတယ်လို့လည်းဒေသခံတွေကပြောပါတယ်။ဆက်လက်ပြီးရခိုင်ပြည်နယ်မှာရှိတဲ့ရိုဟင်ဂျာတထောင်ခန့်ကိုစစ်ကောင်စီကအတင်းအဓမ္မဖမ်းဆီးခေါ်ဆောင်ပြီးစစ်တပ်နဲ့ပေးနေတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်နယ်မှာရှိတဲ့မျိုးနယ်၃ခုကရိုဟင်ဂျာလူငယ်တထောင်ဦးဝင်းကျင်ကိုစစ်ကောင်စီတပ်ကအတင်းအဓမ္မဖမ်းဆီးခေါ်ဆောင်ပြီးစစ်တပ်နဲ့ပေးနေကြောင်းရိုဟင်ဂျာရေးလှုပ်ရှားသူများထံကသိရပါတယ်။စစ်ကောင်စီကရွယ်ရောက်သူနိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီ၁၀ရက်နေ့မှာတည်ပြုပြီးတဲ့နောက်ယခုကဲ့သို့လှုပ်ဆောင်လာခြင်းဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီလက်အောက်ခံတပ်တွေဟာပြီးခဲ့တဲ့ဖေဖော်ဝါရီ၁၀ရက်နေ့နောက်ပိုင်းကျောက်ဖြူစစ်တပ်နဲ့ဘူတီတောင်မျိုးနယ်တွေကအဆိုပါရိုဟင်ဂျာလူငယ်တွေကိုအတင်းအဓမ္မဖမ်းဆီးခေါ်ဆောင်ပြီး15ရက်တာစစ်တင်နှံပေးခဲ့ရမှာ။တချို့ဟာတင်နှံပြီးတော့မှဖြစ်တယ်လို့ရိုဟင်ဂျာလုံမြောက်ရေးညောင်ပေါင်းဖွဲ့ထံကသိရပါတယ်။ဒီတင်နှံတွေပြီးသွားလို့ရှိရင် AA နဲ့တိုက်ပွဲဖြစ်တဲ့နေရာတွေမှာလူသားတိုင်းအနေနဲ့တုံးမာကိုတေချာပေါက်ယူဆပါတယ်။ဒါကရခိုင်တိုင်းဝိုင်းနဲ့နားလည်မှုလွဲတာတွေဖြစ်လာပြီးတော့တင်းမာတဲ့အခြေအနေတခုဖြစ်လာမှာကိုလည်းအားလုံးကစိုးရိမ်နေကြတယ်လို့အဆိုပါဖွဲ့ရဲ့ပူးတွဲတီထောင်သူဦးနေစန်းလွင်က ARD တိုင်းကိုပြောပါတယ်။စကောင်းစီဟာတရားဝင်မှုမရှိတဲ့စစ်မှုမထမ်းမနေရကြီးညာချက်ကိုတုံးချကောင်ရခိုင်ပြည်နယ်တွင်းမှာရှိတဲ့ရိုဟင်ဂျာများအားအာဓမ္မစစ်သားတဲ့စူးစမ်းမှုပြုလုပ်ရန်ကြံစည်နေကြောင်းမြို့သားညညရဲ့ဆိုရအန်ယူဂျီနဲ့ရခိုင်တပ်တော် AA တို့ကလည်းဒီပေးထုတ်ပြန်ခဲ့ပါတယ်။စကောင်းစီဟာပြီးခဲ့တဲ့ဖေဖော်ဝါရီလတွင်းကကျောက်ဖြူမြို့နယ်ရှိကျောက်တလုံးဒုက္ခသည်ကယ်ဆယ်ရေးစခန်းမှာရိုဟင်ဂျာလူငယ်160ဦးဝင်းကျင်ကိုစစ်တပ်တွင်ဝင်ရောက်ဖို့အဆိုပါဒုက္ခသည်စခန်းအုပ်ချုပ်ရေးများမှတဆင့်အတင်းအဓမ္မဖိအားပေးခဲ့ကြောင်းသိရှိရပါတယ်။ဒါပေမဲ့စကောင်းစီတပ်ထဲကိုဝင်ရောက်လို့သူမရှိတာကြောင့်နောက်ဆုံးမှစကောင်းစီတပ်ကလူတရာဦးကျော်ကိုလာရောက်ဖမ်းဆီးသွားပြီးတော့တချို့တင်းချောင်သွားတဲ့ရိုဟင်ဂျာလူငယ်များရဲ့မိသားစုများကိုလည်းခေါ်ယူစစ်ဆေးမေးမြန်းခဲ့ကြောင်းရိုဟင်ဂျာလွတ်မြောက်ရေးညွန်ပေါင်းဖွဲ့ပူးရဲတီထောင်သူဦးနေစန်းလွင်ကဆိုပါတယ်။စကောင်းစီရဲ့ပြောခွင့်ရဗိုလ်ချုပ်စော်မဲထွန်းနဲ့လက်အောက်ခံရခိုင်ပြည်နယ်အစိုးရဖွဲ့ပြောခွင့်ရဦးလာသိန်းတို့ကတော့ဒုက္ခသည်စခန်းများကယာနဲ့ချီတဲ့ရိုဟင်ဂျာတွေကိုမြန်မာနိုင်ငံသားမဟုတ်တဲ့အတွက်လို့ဆိုကစစ်မှုထမ်းခိုင်းမှာမဟုတ်ကြောင်းနဲ့အဆိုပါသတင်းဟာဟုတ်မှန်ခြင်းမရှိကြောင်းစကောင်းစီရဲ့ဝါဒပြန့်မီဒီယာနဲ့သတင်းစာတွေမှာညှင်းဆို့ထားပါတယ်။မြေပြင်နဲ့ချိန်မိတဲ့အချိန်မှာစကောင်းစီဘက်ကနေပြီးတော့အစည်းအဝေးခေါ်တယ်လို့ကြားရပါတယ်။မော်လဝီရီရဲ့
Chang Sia de Yago, Siwe Kobaring. Simudan Ubre do a dango deal Simu Tambia Mesubi, Eri Suwe Mabiobarelo. Rohingya Ye Tacho Lushadu, Rodin Langa, Eri Tango Biobaring. A ladu said to him, Nonamale, February Sangayaga. Toga the Sagane, Jiwa Ucho Ye Tawen Shidu Miago, call you below. Yuaji Soli and Ludia, Yuanga Soyen Lungaze Umapimani, Simu Tanya Melu, Second Siga, Pia Pikajang Tia Baring. Aimagado, Danger, Melubuzo, Bonsa Muro Biore. Tabime Nonima Cigar in it. Toga the Sagane, Yuari Deo Lubi, Mapimani, Wayame Subido Biobaring. Nasoma Bari Piedole Soro, Cam Ocho Yerigo, Pia Babyro, Yao Tonya Lago, Diarama, Tunelo, Uni Sanga Sobaring, Sagonsia, Sien and Nanga Yacha de Jonai, Yakain de Darama, Shire, Yakaine, Muslim, Ruinja, Tanguindo, Jama, Lumoyene, Bada Yusanya, Pribacamia, Pibuazi, and Choban Le Shibido, Yakuta Jamale, Nila Houndai, Lumoyene, Bada Yibriba, Piersia, Lumio Tanguin Nakuja, Yantai, Pini de Lu, Yakainado, E. Topian Chaya, Tia Baring, Sagonsi Baga, Simu Tame, Soloshi, Tru Malong, Pitaga, Tia Wing and Tapia, Tima Bubime. Nangadaka de la Tobime Sore Ponsa Muro Chaya de Bono. Adam Yibing Anibiro Chano Taya Chaya de Sagabalu. Ruinja Yi Tacho Lushadu Rotin Langa Pio Baring. Sagosi de Halagono Tatu and I de Ruin Chadigo. Yamang Wing Adon Chene Santa E. Pides or Trin Chati at the Gedo. Now by Malay Nangadasi Yaka, Mabodin Tobiga. Talago Laza Tatangue Pimelu Pioso be let alone sitting and painted a Lutia Baring. Ilumu Budido Malay, Yualiogani Bido. Yaudia Cholago Panto Baring. Now you are Gani Bido Pansi Dora Leshi Baring. In the Nagale Lomalapu. Phone line nigga le piani da soro. Yada lao the ringo be chonoru yusa yare nita ma shi de lu. Ruinja lumyo yin yu mangpue bure di tang tu uni san lunga pio baring. Sagong siya simu tan ubrigo ku dong lo ka. Muslim ruinja tangwain a simu tan si yan chuban nijin ma. Taman bidu lu rugo simi bin te duendu tumpu nijin pi yung damaka. Yakain di daye naga di nye nyin chan yi. Ninyo yin e puin piu tu de yi rugo ba yai chu pia si yan chuban nijin pi chong. Yakain da do yi ga tau bian po bia ta baring. Da bian sagong siya muslim ruinja tangwain a simu tan si yan yaku gedu din chet chu ban ato lajema. Data rin medimanye pimu miago, pomo jitwa la se mebien. Muslim roinja tangwaine chado yakain titane bidu miaja. Chima shijare pribakagoda pisema pibido. Toga de mia niebia nae nolincha pomo wigwa tosima pidelu ega tibita baring. Taha diarama pansi bido. Tinem pini ragado ludan tija de bono. Taiwari male roinja de go sedega pima tabido pika dare shibaring. Tanya yara de le miaji babe. Tisona de le miaji besoro. Tariga de pamale shine de. Cheniga totally suwani de sore nitama shidelu. Roinja lumio yin yu mong pue bure di tong tu uni sanwinga pio baring. Yakami nadun si yi shong ni mumia chong tu ni ade sikong si ho. Si bue du ma shide roinja de go lu da dang pi adama si kain jin ba wing. Lu kun yi chupa mumia go pumu chulu na yan yu gedu lu song jin pit de lu and yu jiga so baring. Ta bin roinja bidu mia ye de uing si zeng go chen chau bi. Lagong lu ye josi bua ana a ka gwe yu yan eh. Yakami nadun ma shide lumio su mia cha yong jimu pia bi. Lumio yin e bada yi pitana mia pi bua la si yan. Yue chen shi ne lu song jin pit de lu le to bian chama po pia ta baring. I know Bidu Mia teaching each other, dying that toll and yepwe, Ia Uriga. Throne, Dru Yayin, Yadomala, Sorane Petabido. Gosin Tonai Malekulu, Pioso Tarabjabaring. Dying that toll and yepwe, Ia Uriga. Throne, Dru Yayin, Yadomala. Saka Sane, Nibi Kwewe, Ocho Domala Sore, Tante Yaga. Saka, Lobby de Biore, Bamarigo, Donchabi, Nemi Ludore Sore, Emiene, Dudu Babe. Kain di Urima, Kain di Kudu, Mahabua, Sinsareka. Pian Pane, Mimi, Timbori, Ane Chane, Atacha. Chowdiane, Josie Wadigoba, Tetua Yabaring. Ia Uri Adiga, Yimancha. Turune Turu Ocho Queen Yabo Sora Mangambaring. Taga Turumio Mane Josi Baba. Tabime Ariago Belochinima Piasin and Lesore Chaudia Shibaring. Aragaro Bimama Sakasa Sete in a Kong Lion Sore Chape Piabaring. Aku Turugo Lilio Tare Sura Riga. Sakasa Paga Amadalu Mansho Tayaraba. Chelonlu Lesson Betara Mahobabu. Tajang the Chema Bimaga Sete in a Kong Lion. Turu Josi Wago Piasi on Lola Nainedwa. Yandu Ye Yandugo Mesui Pebi in a Chila on Piotong Bibu Lua Baring. Tamada Bimama in a Miaji Pibi, Trubago, Miau Malena Mava. Now so maro Tru name you to a posi load any, and his own name you got Bamadola and Itadigo, Ma me Puebi, Trulla Nini in a Kongla on Lobi Balime. Taga Dola and Ego, Sewins Adi Pisi, Samuens Adi Pisi, Tru Josie Wadwell Logo, Loya Mava. Lurango Josie Wago, Chicken be Sensa Jarababe. Tabi met a Pamaku, Ama D. E. the Rintoni de Lu, Sakasan, the Choniarima, Bia Bido, Nesakonto Ye, Wingwe Choja, Queyure, Kisa, Murile, Shina Marin. Pedi Damso, Tru name in a Tidagani, Josie Wadwa. Pukome, Tenago, Loja Mabe Pibaring. Kuri Baga, Mieran Tuita Yamaga. Kuto Langi Kubada, Loyame. Kunemi Kubada, Tayame Sure Chaba.
อาดัสยาชะกะมหาเมดีเนมีซูมูมูอากองลาลีลีและแน่ๆเสียเท่าปั่นย้านในจีปูมะลีลีโซดาบะเวจนเราโดมาลูอินอาเนตัดฉิ่นไข่ฉิ่นไสกะชีบิดาบะเนยอกชีเห็นต้งบ่วยกวยมะนี่เวอแลนอตะคูเด้ออกมาตะตันเนทั่วตะชีเด้ยงจะเมซูหยังซงตะอองบ่วยกะเต็มมวยรอบะบุโซบีเปียวโซท่าดาเวဖြစ်ပါတယ် ဟုတ်ကဲ့ပါခင်ဗျာအခုလိုနားဆင်ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြပါသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ